ဒီနေ့တော့ကမီနီဂရိနာလေးနဲ့မိတ်ဆက်ပေးခြင်းပါဗျာသူ့ဗီဒီယို short video တွေတော့အထဲထဲမှာတော့အဲဂရိနာပါမယ်နောက်ပြီးတော့ကျွန်တော်တို့ဂရိနာမီနီဂရိနာလေးပါမယ်ဗျာအထဲထဲမှာမီနီဂရိနာလေးပါမယ်နောက်ပြီးတော့ကျွန်တော်တို့အဲသူ့အတွက် AC adapter တစ်ခုပါမယ်နောက်ပြီးတော့သူ့အတွက်အဲနောက်ကျွန်တော်တို့ဒီဟိုဟာလေးပေါ့ချက်တက်ဆက်တွေသွားတွေထရီတွေအကုန်ပါမယ်။နောက်ပြီးတော့တန်ပတ်ဟိုဟာတန်ကြီးစားရဲ့အဲတန်ပတ်လေးတွေပါမယ်ကြအဆုံးမှာ။သူကတော့ဟိုနောက်ပြီးတော့တခြားအဆက်ဆက်တွေလည်းအဆုံးပါအောင်မယ်ကြ။သူ့အပြင်ကိုကျွန်တော်တို့သူ့အတွက်တွဲပြီးသုံးရမယ်။ဒီကောင်ဒီသူ့ကတ်လေးပါမယ်ကြ။ဒီကလေးထဲမှာတော့အဆုံးရှိမယ်ကျွန်တော်တို့အဲကော်ပတ်တွေရှိမယ်ဖော်တွေထွေတွေအချွန်တွေနောက်ပြီးအထက်ထဲမှာမှာဗျာတန်ဖြတ်တဲ့အပြားအသေးစားတန်ဖြတ်အပြားလေးပေါ့အဲအပြားလေးပဲတခါလေးပေါ့ခိုင်းဆန်ပြလိုက်တော့ဟာ AC adapter တုံးနဲ့တွဲသုံးရတာဆိုတော့ဟော power supply တော့လိုမယ်မီးတော့လိုမယ်ဗျာသူထဲမှာဘေးလင်ဘက်တရီမပိုင်အတွက်ဟောဒီကျွန်တော်လျှက်စီမီနဲ့တွဲပြီးသုံးမှတ်တာလည်းသုံးလို့ရပါမှာဆိုတော့ကျွန်တော်ဒီကောင်ဘယ်လောက်ကောင်းမှကျွန်တော်လမ်းထိုးလိုက်မယ်ချာချာပေါ့သူကတော့ကျွန်တော်တို့ဒီမိအားတော့တိတ်မဆွဲဘူးကြ။သူကဟိုကတွဲဖို့ကွန်ဗန်တာနဲ့တွဲပြီးသုံးလို့ရတယ်။ကျွန်တော်တို့ကား AC ကားတော့ပါလို့ပေါ့။ကားဘက်ထရီပေါ့ဆိုရင်လည်းတွဲဖို့ပဲထားတာသူက။ဆိုတော့အာဒီတိုင်းလက်စင်မီနဲ့ဆိုရင်တော့သူအဒက်တာလေးခံသုံးရတယ်။ဒီလက်စင်မီမဟုတ်ဘဲနဲ့ဒီကသုံးမယ်ဆိုတော့သူကားကွန်ဗန်တာကမှတွဲပြီးသုံးလို့ရမှာကြ။စိုက်ကားတော့သူကဒီအတော်စိုက်ကားတော့ကျွန်တော်တို့ဒီအဲ့ဒီ 2mm လောက်တော့ရှိနေ။အဲနောက်ပြီးတော့အတန်းအရန်အကျယ်မဟုတ်ပြ။ UU အသေးစား mini grinder ပဲဖြစ်တဲ့အတွက်သူက noise ကကြတော့စုစုပေါင်း55 to 65 decibel အလားလားတော့ရှိရပြ။အရန်အကျယ်မဟုတ်ဘူး။အနေရောလေးကျွန်တော်တို့တန်လို့ UU တန်အပြားတို့ပေါင်းမှထွင်းတဲ့နေရာမှာတုံးလို့ရမယ်။တန်အဲ plate ပြအသေးစားလေးဖြတ်လို့ရမယ်ပြ။ကိုကတော့ဟိုဟာကျွန်တော်220ပို240ပို့ဟိုဆိုရင်တော့ဒီကောင်တွေကိုကျွန်တော်အဒက်တာလေးနဲ့တွဲပြီးသုံးပေးရမယ်။ဒီတိုင်းရေရိုးဆိုရင်တော့အာကျွန်တော်တို့အိမ်တွင်းလက်မှုလုပ်ငန်းတွေပေါ့လက်မှုလုပ်ငန်းတွေမှာဒီကောင်မျိုးလေးဆိုရင်တော့ပို့ပြီးအဆင်ပြေရပြသူနဲ့သုံးမယ်ဆိုရင်သူကသူဖိရမယ်ဆိုရင်เนาะโอเคစီနိုရောဗျာ2900ပါဗျာကျွန်တော်တို့ဒီ2ကတ်အလေးရောနောက်ပြီးဒီဒီဂရိနာမီနီဂရိနာရောစုစုပေါင်း2300ပေါ့ဂရိနာရောစုစုပေါင်း2မျိုးပေါင်းပေါ့နှမျိုးပေါင်းဆိုရင်ကျွန်တော် 3,900 ပြန်ဆိုပါတိရဟုတ်ဒီ time we ပါမယ် fiber glass ပါမယ်နောက်ပြီးတော့ကျွန်တော်တို့ cut out wheel တွေပါမယ်ဗျ standing disc တွေရောပါရောအဆုံးပါတယ်ဗျာတော်တော်လေးတော့ဆုံပါတယ်ဒီအိမ်တုံးအတွက်ဆုံပါကျွန်တော်ဒီ Okay, အားလုံးပဲကျေးဇူးတင်ပါတယ်